သမထံသာတဲ့တွင်ကောင်းကင်မြေကြီးကိုဘုရားခင်တည်ရှိသောအရက်နှင့်လူသားတို့တည်ရှိသောအရက်တို့ဖော်ပြထားသည်မြေကြီးပေါ်စွာကိုတော့နားလေတယ်တည်ပင်နေရှိမယ်တောတောင်နေရှိမယ်အလပါတဲ့သဘောတရားနေရှိမယ်ဘုရားခင်တည်ရှိတော်မူသောအရက်ဆိုတာကတော့နားလေဘူးနည်းနည်းလေးခက်လိမ့်မယ်သမထံသာထဲမှာကတော့ဘုရားခင်တည်ရှိသောအရက်ကို ပါလိရှိမလဲဆိုတာကိုမြင်မိအောင်လို့တော့ရှင်းပြထားတာလည်းရှိတယ်။အဲ့ဒီအရာတွေကိုတွေးကြည့်ကြုံတဲ့တရားထခင်တည်ရှိသောကောင်းကင်အရေးဆိုတာကိုကျွန်တော်တို့ဟာလက်ခံလာနိုင်မှာဖြစ်တယ်။ဒီနေရာနှစ်ခုကလုံးဝကိုကွာခြားတဲ့နေရာနှစ်ခုဖြစ်နေတယ်။ဟုတ်ပါတယ်။သဘောတရားအဖြစ်လုံးဝကိုကွာခြားသောနေရာနှစ်ခုဖြစ်နေတယ်တော့လည်းပဲတမဟာကျန်သာထဲတွင်ဒီနေရာနှစ်ခုကိုအမြဲတမ်းခွဲခြားထားတယ်ဆိုတာကိုမရှိဘူး။တွေးကြည့်မှဆိုရင်ကောင်းကင်နဲ့မြေကြီးဟာ 꽈ချလ <rium> ာရဆိုပေမဲ့လည်းဒီနောက်ခုပေါင်းစတဲ့နေရာတစ်ခုဟာရှိနေသေးတယ်ကျွန်တော်တို့ကဒီကောင်းကင်နေမြေကြီးဆိုတဲ့အရာကိုပြောချဆိုကြရင်းနဲ့ကျွန်တော်တို့သိရင်ကောင်းကင်ကိုတော်မယ်လို့အများကြီးပြောကြပေမဲ့လည်းကျွန်တော်တို့ကောင်းကင်နေမြေကြီးပေါင်းစတဲ့နေရာချောင်းလေးကိုတော့သိပြီးမှပြောကြဖို့ဖြစ်တယ်အမှန်တကယ်ပြောပြရမယ်ဆိုရင်တမန်ကျမ်းစာတစ်ခုလုံးဟာကောင်းကင်နေမြေကြီးပေါင်းစခြင်းရဲ့အကြောင်းအရာတွေကိုဖော်ပြထားခြင်းသာဖြစ်တယ် ဒီကောင်းကင်မြေကြီးအပြည့်တက်ပြန်လဲပေါင်းစည်းခြင်းနဲ့ကောင်းကင်မြေကြီးကွဲသွားပြီးတဲ့နောက်မှာဖရာသခင်ကတချိန်ကောင်းကင်မြေကြီးကိုဘယ်လိုပြန်လဲပေါင်းစည်းမလဲဆိုတာကိုတမန်ချမ်းစာတွေမှတွေ့ရမှာဖြစ်တယ်။ဒါဆိုရင်အစကိုပြန်တွားပြီးကြည်မယ်ဆိုရင်ကောင်းကင်မြေကြီးကပေါင်းစည်းထားပြီးသားဖြစ်နေတာတွေ့ရတယ်။ဟုတ်ပါရဲ့အစပထမကလေးကအာဒံလို့အမည်ရတဲ့ဥယျင်ကြီးက ဖျားသိခင်နှင့်လူသားတို့အတူတကွတနေရာထဲမှာရှိတဲ့ခေါင်းခင်နှင့်ယေကြည်တရှိရာနေရာဖြစ်တဲ့ခွဲခြားခြင်းကွဲပြားခြင်းမရှိဘဲဘုရားနှင့်လူသားတို့အတူတကွရှိနေသောအရည်အသွေးလည်းဖြစ်တယ်။အဲ့ဒီအခြေင်တွေ၃ခုဆိုရင်လူသားတို့ဟာဘုရားသခင်ဤအပေါင်းပါတို့အဖြစ်နဲ့လှပတဲ့ပြည့်စုံတဲ့ဩရင်ကြီးတစ်မှာရှိနေခဲ့ကြတာဒါပေမဲ့လူသားတို့က ဘုရားသခင်ရဲ့ကင်း꽹ွာပြီးတော့မှတရားနေခြင်းလာကြတယ်။ဘုရားသခင်ရဲ့တရားတစ်ဖက်မှာရှိနေခြင်းလာကြတာဖြစ်တယ်။ဟုတ်ပါတယ်။ဒါကြောင့်လေလူသားတို့ရဲ့နေရာအရင်နဲ့ဘုရားသခင်တည်ရှိရာအရင်ဆိုပြီးတော့မှကျွန်ုပ်တို့မှာရှိလာတာဖြစ်တယ်။တမန်ကျမ်းစာထဲမှာဆိုရင်ဒီမတူညီသောနေရာအရင်နှစ်ခုတို့ကိုအခေါ်အဝေါ်အမျိုးမျိုးတို့ဖြင့်ခေါ်ဆိုထားတယ်။ဒါဆိုရင် ဒီမတူတဲ့နေရာနှစ်ခုပေါင်းဆက်တယ်ဆိုတာကိုရှင်းပြရလိမ့်မယ်။ဟုတ်ပါတယ်။ဒီနေရာကဘယ်နေရာဖြစ်မလဲဆိုတာကိုပြောရမယ်ဆိုရင်ဖရာသခင်ရဲ့ပိတ်မှန်တော်အကြောင်းကိုစပြောရမှာဖြစ်တယ်။တမန်ကျန်စာတော်မြတ်အရာပြောရမယ်ဆိုရင်ဖရာသခင်ခြင်းဝတ်တော်မှုတော်နေရာမိမှန်သည်ကောင်းကင်မြင့်မြကြီးပေါင်းဆက်တော်နေရာဖြစ်တယ်လို့ပြောရမယ်။တမန်ကျန်စာအแทမှာဆိုရင်ဖော်ပြထားတာကဖရာသခင်ဤ ကျိဝတ်တော်မူရာတဲတော်ဆိုပြီးတော့မှမောရှိစောက်ခဲ့တဲ့တဲတော်ဆိုတာရှိတယ်။ပြီးတော့ဇောလုမုန်ကြီးတိစောက်ခဲ့တဲ့ဗိမ္မာန်တော်အကြီးကြီးဆိုတာမျိုးတစ်ခုလည်းရှိခဲ့တာဖြစ်တယ်။ဒီဗိမ္မာန်တော်တွေကိုတိစောက်တဲ့အခါမှာတစ်သားတွေကိုအုံပြရယ်ကောင်းကင်တမန်အယုတ်တွေကိုလည်းပဲချိတ်ဆွဲထားတယ် စေရှိ၍ငြိ၊เจตนာတိုကိုလည်းအလှဆင်ပြီးတော့မှတက်ဆင်းထတာဖြစ်တယ်။ဒီပုံစံဒီနဲ့ပြုတ်လုစီမံထတာဆိုရင်ဒီဘိမှန်တို့အဲကိုရောက်သွားတဲ့အခါမြင်တွေ့သည်မယအားလုံးဟာကြောက်ခင်နေရအရင်ဥယင်အရက်ကိုပြန်ရောက်သွားတယ်လို့ခံစားမိအောင်လှုံ့ဆောင်ထားခြင်းမျိုးဖြစ်တယ်။ဒီဘိမှန်တို့ဤအလဲဘိုမှာဆိုရင်အတတ်ရှင်းဆုံးသောအရက်ဖျားသခင်ကျင်းဝတ်တော်မူရာ ဖျားဤစိတ်တော်နှင့်တွေ့ရနေရဟုသတ်မှတ်ထားတယ်။ဒါဆိုရင်ဖျားသခင်ခြင်းဝတ်တော်မူရာနေရာကိုကျွန်ုပ်တို့ပြန်လည်သွားနိုင်ပြီပဲ။နေပါဦးမလို့ပါနဲ့ဒီပိမံတော်ဒီမှာလဲပဲပြတ္တနာရှိသေးတယ်။ဖျားသခင်ခြင်းဝတ်တော်မူရာအရက်မှာဆိုရင်ဖျားရဲ့မြတ်မောက်တော်ရှိတယ်။ကောင်းမြတ်ခြင်းတွေတရားမြတ်တော်မူတွေလှပခြင်းတွေရှိနေတာဖြစ်တယ်။လူသားတို့ရှိရအရက်ကတော့အပြစ်တရားတွေတရားမမြတ်တော်မူတွေအကြီးတန်းမှုတွေ ရှိနေတယ်ဒီလိုဆိုရင်မတူညီတဲ့ဒီအရက်နှစ်ခုကဘယ်လိုပေါင်းစပ်နိုင်တော့မှာလဲပြန်လဲပေါင်းစပ်နိုင်ဖို့ကတော့တရားစံကိုတက်ပြီးတော့ရစ်កောင်းအဖြစ်နဲ့ပူဇော်မှဖြစ်မယ်ဒါဆို့ယင်းကျွန်တော်တို့အထွတ်ပူဇော်ခုဘယ်လိုတရားစံမျိုးကိုရစ်កောင်းအဖြစ်နဲ့တက်ရမှာလဲဒီလိုရှိပါတယ်တရားစံဟာလူသားရဲ့အဖြစ်ကိုယူဆောင်ပြီးတော့မှာသူကိုတက်လိုက်ခြင်းအဖြစ်ကျွန်တော်တို့လူသားတွေဟာ တန်ရှင်းရအရက်တန်ရှင်းသောအပြစ်ကင်းသောသူဖြစ်လာပြီးဘုရားသခင်ကျင်ဝတ်တော်မူရာအရက်ကိုဝင်စားနိုင်သူတို့အတွက်အခွင့်ရတာဖြစ်တယ်။တန်ရှင်းရအရက်ကိုကျွန်ုပ်ကဝင်လို့ရပြီဆိုပါတော့ကြံတဲ့ကဘာကြီးတစ်ခုလုံးနဲ့ကောင်းကင်အရက်က တခုတီးပေါင်းစပ်ဖို့ဆိုတာစစောကပြောသလိုမလို့ဖြစ်နိုင်မလဲဒီအကြောင်းရာတွေကိုသမတ်စ်ကျမ်းတဲ့ကရှင်ယိုဟန်ခရစ်ဝင်ကျမ်းတွေတွင်ယေရှုခရစ်တော်အကြောင်းကိုဖော်ပြထားတာဖြစ်တယ်။ဖိယသခင်ကလူသားတိကိုခံယူဖို့ယေရှုခရစ်တော်ဤအแทမှာတည်ကကျွန်ုပ်တို့နှင့်အတူရှိသောဘိမ္မာန်တော်ကိုပြင်ဆင်ခဲ့တာဖြစ်တယ်။ဒါကိုတိချတွဲကြည့်မယ်ဆိုရင်ဖိယသခင်ကကျွန်ုပ်တို့နှင့်အတူတည်နေဖို့ရန်အတွက်ယေရှုခရစ်တော်အแทနာတဲတော်ကိုပြင်ဆင်ခဲ့တာဖြစ်တယ်။ ရှင်ယောဟန်ကလည်းဒီအကြောင်းကိုကြီးညာခဲတာကယေရှုခရစ်တော်သည်ဘုရားသခင်ခြင်းဝတ်တော်မူရာတဲတော်ဗိမာန်တော်ဖြစ်တယ်လို့ကြီးညာပြောဆိုခဲ့ပြီးဘုရားသခင်တည်းရှိရာနေရာအရက်လည်းဖြစ်တယ်လို့ ပေါ်ပြခဲ့တယ်။စိတ်ဝင်စားစရာကောင်းတာကယေရှုခရစ်တော်သည်လူတွေရဲ့ဈာထဲကိုသွားပြီးတော့လူတွေကိုအပြစ်လွတ်တဲ့လူတွေကိုကြမ်းမာခြင်းခွင့်ပေးတယ်။လူတွေကိုကယ်တင်ခြင်းရစေပြီးတော့ယေရှုခရစ်တော်တ ശിഷ്യ အယက်တီကောင်းကင်နဲ့မြေကြီးပေါင်းဆက်ရာနေရာအယက်ဖြစ်တယ်။လူတွေရဲ့ဈာထဲမှာကောင်းကင်နိုင်ငံတော်တီထောင်ဖို့ရန်အတွက်ယေရှုခရစ်တော်အလုပ်လုပ်ခဲ့တာတွေ့ရတယ်။ပြီးတော့ယေရှုခရစ်တော်ကလူတွေကိုပြောနေသေးတာတစ်ခုရှိတယ်။ကောင်းကင်နိုင်ငံတော်ဒီလူနီးပြီးသူရဲ့နောက်လိုက်တွေကိုလည်း ကောင်းကင်နိုင်ငံတော်တည်ထောင်ပါစေ။မြေကြီးပေါ်မှာအလိုလိုတည်ကောင်းကင်ဘုံမှာပြည့်စုံတဲ့ကဲ့သို့ပြည့်စုံပါစေ၊စုတော်ပါလို့လေ။ယေရှုကအသင်ပေးခဲ့တယ်။တပါပေမဲ့လေယေရှုခရစ်တော်ကိုလောကကတိုင်မှာအသေးသက်ချင်းကိစ္စနဲ့ပတ်သက်ပြီးလူအတော်များများတို့ကထိတ်လန့်ကြောက်ရနေကြကြတယ်။အပြစ်တရားကတော့ကောင်းကင်နဲ့မြေကြီးပေါင်းဆက်ဖို့ဆိုတာကိုမဖြစ်နိုင်เสียကြပဲ။အပြစ်ရဲ့အကြောင်းကိုပြန်ပြောရမယ်ဆိုရင်တော့ယေရှုခရစ်တော်ဤအစောပိုင်းကာလကယောဟန်နဲ့တွေ့ဆုံခြင်း ယောဟန်ကပြောတယ်မှာကြည့်ရှုလောဤလောကဤအပြစ်ကိုယူဆောင်တော်သောဘုရားသခင်၏တူတငယ်ဖြစ်သည်အခုနပြောခဲ့သလိုပဲယေရှု ခရစ်တော်ဒီဗိမ္မာန်တော်တဲတော်ဖြစ်တယ်လို့ထိုတဲတော်မှာဗိမ္မာန်တော်မှာယစ်ပူဇော်ရာတို့တငယ်လည်းဖြစ်တယ်။ဟုတ်ပါတယ်။လောကကတိုင်ပေါ်မှာယေရှုခရစ်တော်ရဲ့အသေးခံခြင်းဟာဆိုရင်အပြစ်တွေကိုယူဆောင်ပြီးတော့မှယစ်ပူဇော်တဲ့ကဲ့သို့တန်ရှင်းရာအရက်ကိုဖန်တီးဖို့ရန်အတွက်တရိတ်ဆန်ကိုယစ်ကောင်အဖြစ်နဲ့အချိန်ချင်းယစ်ပူဇော်စေရမလိုတော့အောင်ယေရှုခရစ်တော်ကအပြည့်တက်လောက်ဆောင်ပေးခဲ့တာလည်းဖြစ်တယ်။ယေရှုခရစ်တော်ဤအသေးခံခြင်းအဖြစ်ယစ်ပူဇော်ခြင်းတကူဒီကျွန်တော်တို့ လူသားတွေချအထင်းမှာဖြန့်ချက်ကကောင်းကင်နဲ့မြေကြီးပြန်လဲပေါင်းဆက်စီဖို့ရန်အတွက်ကိုဖြစ်လာစီတယ်။ဒီလိုဤအဖြစ်ကောင်းကင်နဲ့မြေကြီးကိုပြန်လဲပေါင်းဆက်စီတာကတော့အကောင့်မျက်ဆုံးတော့အစီစဉ်ဖြစ်တယ်။ဒါပေမဲ့လည်းပဲကျွန်တော်မေးစရာတစ်ခုရှိတာကကျွန်တော်တည်တဲ့အခါဘာတွေဖြစ်လာမလဲဆိုတာပဲ။ယေရှုနဲ့အတူရှိဖို့အတွက်ကျွန်တော်တည်တဲ့အခါကောင်းကင်ဘုံကိုပြန်တက်သွားရမှာတော့မဟုတ်ဘူးထင်တယ်နော်။ ဟုတ်တယ်ဓမ္မတိကျမ်းထဲမှာတော့ကျွန်တော်တို့လေ့လာတွေ့ရှိကြရလိမ့်မယ်ခရိယန်တွေဟာတည်လို့ရှိရင်ယေရှုနဲ့အတူရှိဖို့ကောင်းကင်နိုင်ငံတော်ကိုရောက်တယ်ဆိုတာတမန်ကျမ်းစာကအဓိကဖော်ပြခြင်းနဲ့အကြောင်းအရာတွေမဟုတ်ဘူး သမအကျဉ်းစားတဲ့မှာအဓိကဖော်ပြထားချက်ကယေရှုခရစ်တော်အားဖြင့်ကောင်းကင်တမီးကြီးပြန်လဲပေါင်း600နေရအယက်ဒေတာကိုဖန်တီးပြီးတော့မှယေရှုခရစ်တော်ပြန်လဲကြွလာတဲ့အချိန်ကြရင်တလုံးတဝဒီတစုတစည်းတည်းရှိမိအရာကိုသာအယုံပြည့်စည်တာဖြစ်တယ်။ယေရှုခရစ်တော်ပြန်လဲကြွလာသည့်အချိန်ကြရင်ကောင်းကင်တမီးကြီးဒီတလုံးတဝဒီတစုတစည်းတည်းပြန်လဲတည်ရှိနေဖို့ရန်အတွက်အယုံပြည့်စည်တာဖြစ်တယ်။ပြာဋိဒ်ကျမ်းတဲ့မှာကြိမေ သို့ယင်းအတင်းဥယင်ကဲ့သို့အင်မတန်လှပသောမြို့တစ်မြို့ကိုကျွန်ုပ်တို့တွေ့ရနိုင်ပေ၏။အသည့်မြို့ပုံစံဟာဆိုရင်လူသားအားလုံးတို့၏အပြစ်ကိုရွေးနှုတ်ကဲ့တင်ပီတိနောက်ဖျားသခင်ဤတန်ရှင်းရအရက်ကိုကောင်းကင်နှင့်မြေကြီးတဖန်ပြန်လဲလောဘပြီးပြည့်စုံအောင်ပေါင်းစည်းသွားစီသောနေရာသာဖြစ်သည်။